အားလုံးပဲမင်္ဂလာပါဆရာတို့ဒီနေ့ Advanced Excel online class ရဲ့ tutorial တွဲနေဖြစ်ပါတယ်ဒီ tutorial တွဲမှာဘာတွေလေ့လာရမလဲဆိုတော့ module 3မှာပါတဲ့ logical function တွေအကြောင်းကိုလေ့လာရမှာဖြစ်ပါတယ်ဒီနေ့လေ့လာမယ့် logical function တွေကဘာတွေလဲဆိုတော့ and ဆိုတဲ့ function ရဲ့ or ဆိုတဲ့ function ရဲ့ not ဆိုတဲ့ function ရဲ့ true and false တို့ဖြစ်ပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်အဲ့ဒီ logical function တွေကိုလေ့လာရအောင်ဆရာတို့ Excel ကိုဖွင့်လိုက်မယ်ဟုတ်ပြီအဲ့လိုဆိုတော့ဆရာတို့ဒီနေရာမှာlogical function ဆိုတာဘာလဲလို့မေးစရာရှိပါတယ် What is a logical function ကျွန်တော်တို့ဒီနေရာမှာ logical function ရဲ့အဓိပ္ပာယ်ကတော့ဘာလဲဆိုတော့ it is a feature that allow us to introduce decision making one student formula and function လို့အဓိပ္ပာယ်ရပါတယ်နော်သူပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ logical function ဆိုတာကနော် formula တွေ function တွေနဲ့အလုပ်လုပ်တဲ့အခါမှာတွက်ချက်တဲ့အခါမှာ decision နော် making decision ရှာဖို့အတွက်အသုံးပြုတာဖြစ်ပါတယ် okay ဒါကို logical function လို့ပဲခေါ်ပါတယ် logical function နဲ့ပတ်သက်လို့ကွဲပြားတဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေတော့ရှိနိုင်ပါတယ်ဒါကအယိုးရှင်းဆုံးအဓိပ္ပာယ်ဖွင့်ဆိုချက်ကိုပေးလိုက်တာဖြစ်ပါတယ်ဟုတ်ပြီအခုပထမဦးဆုံးကျွန်တော်တို့ဘယ် logical function ကိုလေ့လာမှာလဲဆိုတော့ and ဆိုတဲ့ logical function ကိုလေ့လာပါမယ် and ရဲ့ definition ကဒီမှာကြည့်ပါသူ့ရဲ့နော် and ကဘယ်လိုလုပ်တာလဲဆိုတော့ both values are true and hence is written true ကျွန်တော်တို့က value နှစ်ခုစလုံးကကျွန်တော်တို့ input ရိုက်ထည့်လိုက်တဲ့ value နှစ်ခုလုံးက true ဖြစ်တယ်ဆိုလို့ရှိရင်သူကနေပြီးတော့ true ဆိုတဲ့ result ကိုပဲရရှိမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ကတော့ဒီနေရာမှာကျွန်တော်တို့ကတော့ true false လို့သုံးတာပေါ့နော်ကျွန်တော်တို့ binary အားဖြင့်နော်ကျွန်တော်တို့ computer science မှာဆိုရင် binary အားဖြင့်ဆိုလို့ရှိရင်0 1ပဲရှိပါတယ်ဒီအဲ့ဒီနေရာမှာဆိုရင်တော့ကျွန်တော်တို့0 1လို့သုံးပါတယ် okay နော်0က false 1က true okay ကျွန်တော်တို့ဒီလိုသုံးတယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဘယ်လိုသုံးသေးလဲဆိုလို့ရှိရင်ကျွန်တော်တို့ on off နဲ့လည်းသုံးပါတယ်เนาะ electrical ဘိုင်းမှာလည်းသုံးတယ်လို့ computer science မှာလည်းသုံးပါတယ် okay ဟုတ်ပါပြီဒီနေရာမှာတော့ကျွန်တော်တို့ true false နဲ့ပဲသွားမှာပေါ့ okay true false ကိုသုံးပါ and ဆိုတဲ့ operator ကျွန်တော်တို့ and ဆိုတဲ့ function ကကျွန်တော်တို့ကinput နှစ်ခုစလုံးဟာ both value are true input နှစ်ခုစလုံးက true ဖြစ်တဲ့အခါမှာ result ဟာ true ဖြစ်ပါလိမ့်မယ် okay ကျွန်တော်တို့ဒီနေရာမှာကြည့်မယ် equation ထိုးမယ်เนาะ and n ပြီးတော့ parenthesis လေးကိုဖွင့်လိုက်မယ် logical 1မှာ u e true လို့ရေးမယ်ပြီးရင် false false လို့ရေးမယ် okay ပြီးတော့ parenthesis ကိုပိတ်မယ် enter ခေါက်လိုက် okay เนาะဒီမှာဆိုလို့ရှိရင် false လို့ပြောမယ်သူက both value true ဖြစ်မှာ true ဖြစ်မှာလို့ပြောတာ okay အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ true လို့ပြင်လိုက်မယ် false ကိုအကဲ၍true လို့ပြင်လိုက်မယ်ပြီးရင် enter ခေါက်လိုက်ဒါဆိုရင် true လို့အဓိပ္ပာယ်ရတယ်နော်နောက်တစ်ခုက one value is false ဒီနေရာမှာ value ဆိုတာကျွန်တော်တို့ရိုက်ထည့်လိုက်တဲ့ input ကိုပဲပြောတာဖြစ်ပါတယ် input တစ်ခုက false ဖြစ်တယ်ဆိုလို့ရှိရင် is return false သူက false ပဲပြန်ရပါလိမ့်မယ်ဆိုတော့ကျွန်တော်တို့ရိုက်လိုက်တယ် true false ဆိုရင်သူက false ပဲထွက်မှာနော်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ want ဒီမှာဆိုလို့ရှိရင် one value is false hence is return false ဒါပါပဲเนาะကျွန်တော်တို့ true false ဒီနေရာမှာကျွန်တော်တို့ကနေပြီးတော့ true ဒီမှာဗာရေးထားလဲဆိုရင် formula မှာ a2 a3 เนาะ true false ကိုပဲပြောတာအဲ့ဒီမှာဆိုလို့ရှိရင်เนาะအဲ့ဒီမှာဆိုလို့ရှိရင်လည်းသူကနေပြီးတော့ true false တစ်ခုပါတဲ့အတွက် false ပဲထွက်မှာ okay ပြောရမယ်ဆိုလို့ရှိရင်သူက both condition input နှစ်ခုစလုံးက true ဖြစ်မှာ result က true ဖြစ်မှာ okay ဒါဆိုရင်ဒီမှာကြည့်ရအောင်ကျွန်တော်တို့ m ဆိုတဲ့ function ကိုသုံးထားတယ်3 greater than 1 3ဟာ1ထက်ကြီးတယ်ပြီးတော့3 equal to 3
3ဟာ3နဲ့တူတယ်ဒါမှန်တာပဲ okay ဒါကျွန်တော်တို့သိပြီလားဒီနေရာမှာ true လို့ရိုက်လို့ရတယ်ဒီနေရာမှာ true လို့ရိုက်လို့ဒါမှမဟုတ်ကိုရီးယားဒီနေရာမှာ data ကိုထည့်လိုက်တယ်3 greater than 1 3 equal to 3ဒါဆိုရင် true နှစ်ခုဖြစ်နေတဲ့အတွက်ကျွန်တော်တို့က result က true ပဲရ okay နောက်တစ်ခုကဘာလဲဆိုတော့ true in double เนาะ true in double quote เนาะကျွန်တော်တို့ဒီเนาะဒီကျွန်တော်တို့ဒီအဖွင့်အပိတ် comma လေးနဲ့เนาะ open inverted comma close inverted comma တွေမှာထည့်ပြီးတော့ true false ကိုရေးမယ်ဆိုလို့ရှိရင်တော့ true by true လို့ပဲသတ်မှတ်ပါတယ် true by n ကနေပြီးတော့ true လို့ပဲသတ်မှတ်ပါတယ် okay နောက်တစ်ခုကကြတော့ကျွန်တော်တို့ any positive is considered as true တဲ့เนาะကျွန်တော်တို့ and function နဲ့သုံးတဲ့အခါမှာ positive value မှန်သမျှကိုသူက true လို့ပဲပြောပါတယ်ဒီနေရာမှာကျွန်တော်တို့က 3,2 ဆိုရင် true လို့ပဲပေါ်မှာဖြစ်ပါတယ်ဟုတ်ပြီအဲ့လိုဆိုလို့ရှိရင်ဒီနေရာမှာ any positive number is considered as true เนาะ positive number ဖြစ်တယ်ဆိုလို့ရှိရင်သူက true လို့သတ်မှတ်မယ်ကဲအဲ့လိုဆိုလို့ရှိရင်ဒီနေရာမှာသေချာကြည့်ပါเนาะနားမလည်ရင်ထပ်တလဲလဲပြန်ကြည့်ပါကျွန်တော်တို့ဒီနေရာမှာ20ပေါ့ okay sorry 20ကိုကျွန်တော်တို့က minus value ဖြစ်အောင် minus ထည့်လိုက်မယ် okay အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ false ဖြစ်သွားပြီเนาะ positive number ဖြစ်မှာ true ဖြစ်မှာဒီမှာဆိုလို့ရှိရင် negative value ဖြစ်တဲ့အတွက် false ဖြစ်သွားအကယ်၍ဒီကောင်ကိုပြင်လိုက်မယ်ရိုးရိုး20ပဲထားလိုက်မယ်နော်ရိုးရိုး20ပဲထားလိုက်မယ်ပြီးလို့ရှိရင်နော်ဒီကောင်ရိုးရိုး20ပဲထားလိုက်မယ်နော်ရိုးရိုး20ပဲထားလိုက်မယ်ပြီးလို့ရှိရင်ပြန်ပြီးတော့တွက်မယ်နော် C2 less than 20 okay ဒါဆိုလို့ရှိရင် true လို့ထွက်မယ်ပုံမှန် value ဖြစ်သွားတဲ့အတွက်ပုံမှန် value ဖြစ်သွားတဲ့အတွက် true လို့ထွက်မယ် okay true false သုံးတာဖြစ်တယ်ပေါ့နော်ကဲနောက်တစ်ခါဒီနေရာမှာဆိုလို့ရှိရင်0 is considered as false 0ဆိုလို့ရှိရင်တော့ and function က false လို့ပဲသတ်မှတ်တယ်ဒီမှာ 0,2 ဖြစ်တဲ့အတွက်သူက false လို့ပြန်မယ်2နေရာမှာ 0,0 ဆိုလို့ရှိရင်လည်း false ပဲထွက်မယ်နော်0,9 ဆိုလို့ရှိရင်လည်း false လို့ပဲထွက်မယ် okay ဒါကတော့ and function ကိုအသုံးပြုတာဖြစ်ပါတယ်နော်logical function ဖြစ်တဲ့အတွက်နည်းနည်းရှုပ်ကောင်းရှုပ်လိမ့်မယ်နားမလည်ရင်ထပ်တလဲလဲပြန်ကြည့်ပါ okay or function ကိုသွားပါမယ်နော်စောနာက and function ကကြတော့ both value are true the results will be true input ထည့်လိုက်တဲ့ data နှစ်ခုစလုံးက true ဖြစ်မှာ results က true ဖြစ်မှာ or ကကြတော့အဲ့လိုမဟုတ်တော့ဘူး one value is true and hence is returned true value တစ်ခု input တစ်ခုဟာ true ဖြစ်ပြီဆိုလို့ရှိရင် result က true ဖြစ်ပါလိမ့်မယ်သူကတစ်ခုမှန်ရင်ရပြီ okay ဆရာတို့ computer science မှာဆိုရင်01ဆိုလို့ရှိရင်1 10ဆိုလဲ1ပဲ okay ထားလိုက်တော့အဲ့ဒါ computer science ဆရာတို့သင်တဲ့အခါသုံးတာ okay ဆရာသင်တဲ့အခါမှာသုံးတာဒါကဆရာအခုအပတ် exam သင်နေတာဖြစ်တဲ့အတွက် true false နဲ့ပဲသွားမယ် okay အဲ့လိုဆိုတဲ့အခါကျတော့ကျွန်တော်တို့တွေကဒီမှာသူက value တစ်ခုက true ဖြစ်မယ်ဆိုရင် true ဖြစ်မယ်ကဲဒီမှာကြည့်လိုက်မယ် equation or လို့ရေးတယ်ပြီးတော့ true, false true တစ်ခုပါတဲ့အတွက် result က true ဖြစ်မယ် okay နောက်တစ်ခုဒီမှာဆိုလို့ရှိရင်လည်းနော်ထပ်ပြီးတော့ဒါကိုပဲပြန်ရှင်းလာတာ a2, a3 2 false true တစ်ခုပါတယ်အဲ့ဒီအတွက် true လို့ပဲထွက်တယ် okay none of the value is true တစ်ခုမှ true မပါဘူးဆိုလို့ရှိရင် input ထဲမှာ true မပါဘူးဆိုရင် result က false လို့ပဲထွက်လိမ့်မယ် okay အဲ့လိုဆိုကြည့်အောင်နော်အဲ့လိုဆိုရင်ကြည့်အောင်ဒီမှာဒီနေရာမှာ false ဆိုတဲ့နေရာမှာနော် false ဆိုလို့ရှိရင်ဒါအမှားပေါ့အမှားတန်ဖို့နော် okay 3 greater than 5 okay false ဆိုတဲ့နေရာမှာ
4 equal to 8 okay ဒါဆိုလို့ရှိရင်ဆရာတို့ false ပဲထွက်မှာဘာဖြစ်လို့လဲမှန်တဲ့တန်ဖိုးကတစ်ခုမှမပါဘူး okay ကျွန်တော်တို့နောက်တစ်ခုကြည့်ကြမယ်နော်ဒါကတော့လွယ်ပါတယ်ဒီမှာစောနာကကျွန်တော်အပေါ်မှာရိုက်ခဲ့ပြရတယ်လို့ပါပဲပြန်ပြီးတော့ကိန်းကနန်းနဲ့ပြန်ရိုက်ပြတယ် one of the condition is true and hence is written true တစ်ခုမှန်ပြီဆိုရင်မှန်မယ်3 greater than 1 3က1ထက်ကြီးတယ် okay ဒါသိပြီးသားပဲနော်3 less than 3နော်ဒါကတော့နောက်က condition ကတော့ false ဖြစ်တယ်ဒါပေမဲ့ true တစ်ခုပါတဲ့အတွက် true ဖြစ်သွား okay true in double quote is considered as true နော်ဒီလိုမျိုးတဲ့ double quote ထဲမှာ double quote ထဲမှာရေးထားလို့ရှိရင်လည်း true လို့သတ်မှတ်ပါတယ်တဲ့ရေးစရာအောင်မလိုပါဘူးပုံမှန်အားဖြင့်ကကျွန်တော်တို့ဒီတိုင်းရေးလဲရတယ်နော်ဒီဟာကတော့ဒါထည့်ပြီးမပြောတော့ရတယ် okay နောက်တစ်ခုက any positive number is considered as true တဲ့ဒါဆိုလို့ရှိရင်ဘာနဲ့တူလဲကောင်းတဲ့အတူတူပဲ any positive number is considered as true နော် n ကအဲ့လိုသတ်မှတ်တယ်လို့ or ကလည်းအဲ့လိုသတ်မှတ်ပါတယ် positive number မှန်သမျှကို true လို့သတ်မှတ်တယ်ဒီမှာကြည့်လိုက်ပါ equation or parenthesis 3, 2 close parenthesis okay အဲ့လိုဆိုလို့ရှိရင် positive number ဖြစ်တဲ့အတွက် true လို့ပဲသတ်မှတ်တယ် okay နောက်တစ်ခု and function နဲ့သူကအတူတူပါပဲ 0 is considered as false 0ပါခဲ့လို့ရှိရင်တော့ false လို့ပဲသတ်မှတ်ပါတယ် okay not ကိုသွားမယ် not ကတော့ရှင်းတယ်နော် not ကတော့ရှင်းတယ် not ကဘယ်လိုမျိုးလဲဆိုတဲ့အခါကျတော့ not ကကြတော့သူကကြတော့ပြောင်းပြန် okay not function reverse the result okay true to false false to true okay သူကအလွယ်ဆုံးပဲ okay အဖြေက true ဆိုလို့ရှိရင် equation not parenthesis true ဆိုလို့ရှိရင် false လို့ထွက်မယ် false ဆိုလို့ရှိရင် true လို့ထွက်မယ် okay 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 ဒီမှာဆိုလို့ရှိရင် true ကြောင့် false ထွက်တယ် false လို့ရိုက်လိုက်မယ် false လို့ရိုက်လိုက်မယ် true လို့ပြန် okay နောက်တစ်ခု not now reverse the condition that's written true to false နော်ဒါကကြတော့ကိန်းဂဏန်းနဲ့ပြန်ဒီမှာပြန်ရှင်းပြမယ်နော် a2 တဲ့ greater than 10တဲ့နော် a2 ဆိုတာဒီမှာ a နဲ့ 2 နဲ့စုံလဲ10 20ဟာတဲ့10ထက်ကြီးတယ်တဲ့ okay true ဖြစ်တဲ့အတွက် false လို့ဒီမှာအကြောင်းပြန်တယ် okay any non-zero integer is considered as true 0ထက်ကြီးတဲ့တန်ဖိုးတိုင်းကိုတဲ့ဘာလို့သတ်မှတ်လဲဆိုတော့ true တဲ့နော်ဒါပေမဲ့တဲ့ not reverse is to false false လို့သူကနေပြီးတော့ reverse လုပ်တယ်နော်ပုံမှန်အားဖြင့်ဆိုလို့ရှိရင် greater than 0 integer နော်ကိန်းဂဏန်းဟာ0ထက်ကြီးတယ်ဆိုလို့ရှိရင် true လို့သတ်မှတ်တယ်ဒါပေမဲ့ not function ကတော့ false လို့ပြန် okay နေရာမှာ1 2ဆိုလို့ရှိရင်လည်း false လို့ပြန် and function ပဲဖြစ်ဖြစ် or ပဲဖြစ်ဖြစ် not ပဲဖြစ်ဖြစ် and or not သုံးခုစလုံးကနော်သုံးခုစလုံးကဘာတူလဲဆိုတာဒီမှာကြည့်လိုက်ပါ and တုံးကလည်း0ကို false လို့သတ်မှတ်တယ် or တုံးကလည်း0ကို false လို့သတ်မှတ်တယ်နော် not မှာလည်း0ကို false လို့သတ်မှတ်သေးလားကြည့်လိုက်ပါသူကပုံမှန်အားဖြင့်ဆိုရင်တော့သတ်မှတ်တယ်ဒါပေမဲ့သူက result ထွက်ရမယ်ဆိုတဲ့အခါမှာသူက false ဖြစ်တဲ့အတွက် true လို့ result ထွက်ပြီ okay and နဲ့ or နဲ့က0ဆိုရင် false နော် not function နဲ့ကြာတဲ့အခါမှာဘာဖြစ်သွားလဲ0ဆိုရင် true ဖြစ်သွားတယ် okay 0ကဒီမှာ false လို့သတ်မှတ်ခဲ့တယ် and မှာလည်း or မှာလည်း false လို့သတ်မှတ်ခဲ့တယ်သူကြမှာ true ဖြစ်သွားတယ် okay နောက်တစ်ခုကြည့်မယ် true ဆရာတို့ true ဆိုတဲ့ function ကတော့ true formula take no argument သူတစ်ခုတည်းဆိုလို့ရှိရင်သူကနေပြီးတော့ဘာ argument မှမရှိပါဘူး equation true open parenthesis close parenthesis ဆိုရင် true ပဲရမှာသူ့ကို parenthesis မထည့်ဘဲနဲ့လည်းအလုပ်လုပ်ပါတယ် equation true ဆိုရင် true လို့ပဲထွက်လိမ့်မယ် okay သူ့ကိုဘာနဲ့တွဲသုံးမှကျွန်တော်တို့ကရတာလဲဆိုလို့ရှိရင် argument နဲ့တွဲသုံးမှရတာဖြစ်တယ်ဒီနေရာမှာဆိုလို့ရှိရင် logical argument ကိုထည့်ပေးရတယ်
ဒီနေရာမှာဆိုလို့ရှိလို့ရှိရင် okay ဒါမျိုးထည့်ပေးရ okay နောက်တစ်ခု true ပြီးသွားတဲ့အခါကျတော့ false နော် false ကလည်းအဲ့လိုပါပဲ true လိုပါပဲ false formula take no argument ပါသူက parenthesis ထဲမှာထည့်ပြီးတော့ရေးရင်လည်းရတယ်လို့ parenthesis မထည့်ဘဲနဲ့ရေးရင်လည်းရပါတယ် okay ဟုတ်ပါပြီဒီနေ့ပြောခဲ့တာကတော့ and function odd function not function နဲ့ true false တို့ရဲ့အလုပ်လုပ်ပုံအကြောင်းကိုပြောပြခဲ့တာဖြစ်ပါတယ်အားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဘုဒ္ဓတာတွေတိုးပွားကြပါစေလို့ဆန္ဒပြုရင်းနှုတ်ဆက်လိုက်ပါတယ်